Jadi, tuan nak apa? Atau lebih sulit dari dia, dia banyak sulit. Atau dia
ချက်လာတဲ့အခါမှာအတိမနိုင်ရမှာနံချစ်တဲ့သူတွေအောင်ဖြစ်လာခဲ့ဒါအဲ့ဒါကျွန်တော်လည်းအရင်းနည်းနဲ့တွေ့ရအောင်နော်ဒီနေ့တခြားသောခက်ပြီးဒီဒီမှာကျွန်တော်ကြည့်တဲ့အခါမှာလည်းဝန္ဒနာထုံးတယ်အဲ့ဒီပုံမှာသူ့ရဲ့စိတ်အားအရင်ကြည့်တဲ့အခါမှာဘယ်အရာကမှကားစီလို့မရမင်းနဲ့အဲ့ဒီကဏ္ဍအပိတိမှာကျော်ဖြတ်သွားကြအဲ့ဒီမှတ်တယ်အရာဘာချာလည်းလည်းမပြီးလည်းတော့ခုပြီးတော့ပါတော့ခုလို့ရတယ်လို့ပြောတော့ဒါပဲရှိပါမယ်စဉ်းစားကြည့်ချင်းကကိုဖြစ်ရှင်နေတဲ့အရာစီမလန်းလန်းအောင်မရောက်ရအောင်တိုးဖို့ရစိတ်ဓာတ်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့ပလန်ပေါ်ကတော့အားလုံးသက်တာမှလည်းဒါမျိုးအခြေအနေကြီးကျော်ပြတ်တတ်ကြအောင်ပါအားလုံးပါအဲ့ဒီစိတ်အားကြည့်ချင်းကကျွန်တော်တို့တိုးဖို့ဒီမှာကိုဖြစ်ရှင်နေတဲ့အရာစီရောက်သွားစေဘယ်အခြေအနေကမှကားစီလို့ရယနေ့ညဒီအောက်ပြချင်တဲ့ညကဖယားသခင်ဘက်၌အာချီချီအာချီချီဦးမြူတဲ့မှာဖယားနဲ့ပတ်သက်ရင်အာချီချီအကြောင်းအရာတွေကိုပတ်လို့လည်းမှာကျွန်တော်ကြည့်ရအောင်နော်တောနေရခြင်းခရီးနဲ့ဆဲတဲ့ကတောနေရခြင်းခရီးနဲ့ဆဲတဲ့ကအငယ်16သောရဖျားကလည်းငါသည်အမျက်ထွက်၍ဣတရိနယူသောမဖြစ်စီးမူကြောင်းယေဘုယျအာယုန်ဤသာဣလာစာဤသာဖိနဟတိသူတို့တွင်လက်ဝဲ၌စစ်အောင်ချီ၍ငါအမျက်ကိုသူတို့မှဝဲ၏ဒီခံရလို့ပတ်တော်လို့ဆိုတဲ့ယောက်ျားတစ်ယောက်ချက်ချက်ကောင်းကြည့်ပါစေအာမင်ဒီမှာဘုသူကြောင့်ဖြစ်ရလို့ဆိုတော့ဖိနဟဣတရိနကလည်းဖျားရတဲ့ဖြစ်တယ်ဒီခါမှာဣတရီလာနဲ့ဒုမကချင်းတော့အဲ့ဒီခါမှာဘာလဲဒီကဣတရီလာနဲ့ဒီကဖြုတ်ချပစ်ချင်။ဘာမြေကြီးကပြရှာပစ်စီ။ဒီနေရာမှာလည်းရောက်အောင်လုပ်ချင်။အဲကြောင့်ဒီကဘုဒ္ဓဘုရားနဲ့ဆိုဘာလဲငါဘာလဲဒီက။ဘာလဲကလည်းပထမတော့စကားပြောတာဟုတ်ပြီလေဥစ္စာပါပါနဲ့လိုက်ချင်။နောက်ဒုတိယပုံပြီးတော့မှချာယောကိုသိဆောင်ဖို့ဒီနေပေါ့နော်။နာမည်ကိုသိဆောင်တဲ့အခါပြောရရင်ပါသွားတဲ့ဖြတ်ခေတ္တလိုက်သွား။ဒါပေမဲ့ဘုရားကတည်းကသူမသွားခိုင်းတဲ့အရာအတိတ်ကသွားခြင်းတွေဘုရားကသွားခိုင်းတယ်။ဒါပေမဲ့သူသွားနေရရပါ။ဘာလို့လဲကချိန်စိတ်ခိုင်းနေလဲ။ဖိရလုကဣတိလာကိုကောင်းတဲ့စကားပြောလို့ဘုရားကထိတ်သိသွား။ကောင်းကြီးပြီးတဲ့စကားတွေလည်းပဲသူကပြောရတဲ့အခါမှာဘာလို့လဲကအယံစစ်ဆုံးဒီဇေဘုကဘာလဲဆိုမှဘယ်တော့မှမမြောက်ချင်ဘူးလေ။ဘုရားပြောခိုင်းတဲ့အရာကိုသူပြောရအောင်။ဘုရားတဘိုးတော်ကဣတရိလာမျိုးကိုကောင်းချီးပေးဖို့တဲ့ကြိုးပမ်းတယ်။ဘုရားနာမတော်ကြီးပါစေ။အဲ့ဒီခါမှာဘာလာကဘာလို့လဲဆိုတဲ့ခါမှာဘာလို့လဲမကောင်းတဲ့အကျင့်ပေးခဲ့။ဣတရိလာမျိုးမျိုးသမီးမျိုးသားဒီဘက်ကလူတွေမှားလို့အကျံအဲ့ဒီကနေဒီမှာမာနနဲ့ပုဂ္ဂိုလ်တို့ကိုရောက်ကြအကျံပေးခဲ့တဲ့အခါမှာခုနဖတ်ပေါ်တဲ့မှာကြိုကြည့်တဲ့အခါမှာဣတရိလကပါသွားတယ်။ဒီမှာကြိုကြည့်တဲ့အခါမှာအခြားတစ်ပါးသောဖယားကိုရှစ်အခြားတစ်ပါးသောယောသားကိုယုံကြည်နေတဲ့တွဲဖက်ပြီးတော့မှယေရှာဝတ်ကိုပြမာကျူတွေရောရှေ့ချင်းတွေနဲ့အဲ့ဒီဖယားရှိတာပုဂ္ဂိုလ်တို့ကိုကြည့်လာတဲ့အခါဖယားတစ်ခင်အမြတ်တွေဖယားတစ်ခင်ချက်စီးမှုရတယ်ပြည့်စင်တဲ့ဒီတိချာအဲ့ဒီခါမှာမာနီဂျီမှုကိုပြုနေတယ်သူတွေပေါ့နော်ဆက်ပြောတော့ခိုင်းနေတဲ့ဆက်လက်ကဒီနောက်ပိုင်းဒီမှာကျော်လို့ဖတ်တဲ့အခါမှာနော်သူကဘာလို့တလဲဆိုတဲ့အခါမာနီဂျီမှုပြုနေတယ်တဲတော့ဘာမှလာတာသူတွေကိုနောက်ဆုံးတဲတယ်ဖိနဟတ်ကဘာလို့လဲဆိုတော့ယောက်ျားကလည်းလည်းသူချစ်ခွေအောင်ထိုးတတ်တယ်။အမျိုးသမီးကိုလည်းတခါလေဘုရားကလည်းထိုးပြီးတော့မှအပြည့်ရှင်သွားတယ်။အဲ့မှာဘာပေါ်ပြတယ်ဘုရားကျော်တို့ဖတ်သွားတဲ့ဒီမှာသူအကြောင်းမှတ်တမ်းတင်ထားတာကတော့ထာဝရဘုရားကလည်းငါမြတ်ကျွတ်ပြီးဣတရီလာမျိုးတို့မချက်စီးမီအကြောင်းယေဘုယျအာယုဒာအီလာဇာဒာဘိနာတိဒုရုပေနာပေနိုင်စစ်အာချီဝိနာမေကုဒုရုမ
luen pinahaka beni ama maachi dale suwe phaya pa ma aachi amen mai maachi chi ni de pi maachi chi ni de de ba ma follow ma lai twa tu ka ne ma pi ma ko ni ni ta ta phaya ye ta shin chin ne phaya ye pi nyat ti ga ko ma phaya ye sit ta bo ko ma ta tu yat ti pi lo ma ai ma yin chi mu ni ko lo wa phit si de di kama phaya ke ba ba le nga pa pi na ha sit a chi tu ka chi khan sa ya tu ko phaya chi chi na ha ra ye pro hi chi phaya chi pi sin po song pi de a ya le chau twe ya do chi ne te byo ya de da nga yin chan da ba re ni ko tu a ma be ni khan sa ya ba tu di mi mi phaya ma ne sit a chi ne i tri la yu ga lo ko apit phi chi ko Any sick out, she didn't think about she died. She didn't have any idea. They didn't know so.
ဘုရားဘုန်းတော်တိရှောင်းကိုဆက်လက်လှုပ်ဆောင်နေမှာဖြစ်တယ်ခရစ်တော်ကြောင့်လို့တစ်တစ်အခန်းကြီး2အငယ်7တောသခင်ယေရှုခရစ်တို့ခတ်သိမ်းသောဒုစရိုက်မှာငါတို့ကိုရင်းနှီးရှင်းလာတော့ကောင်းသောအချစ်ပဲ၌စစ်အားကြီး၍ပိုင်ထက်တော်မူသောအမျိုးကိုမိမိအဖို့စင်ကြယ်စေခြင်းကတော့ကိုကိုကိုစွန့်တော်မူသည်ယေရှုခရစ်တော်ရဲ့စစ်အားကြီးခြင်းဘယံကျွန်တော်တို့ကယ်တင်ခြင်းအတွက်အပြစ်ထဲကရွေးလို့ဖို့အတွက်ဒုစရိုက်ကလည်းကျွန်တော်တို့ရွေးလို့ဖို့အတွက်ကောင်းတဲ့ဘက်မှာစစ်အားကြီးပြီးတော့မှပိုင်ထက်တော်မူသောအမျိုးကိုစင်ကြယ်စေဖို့ယေရှုခရစ်တော်ကကိုကိုကိုစွန့်တယ်ဟာလေလုယာခရစ်တော်ကကျွန်တော်တို့ရဲ့စစ်အားကြီးတချို့တော့လို့ပုံစံဆိုတော့ဘုရားအဖွဲ့ကြီးကျွန်တော်တို့လွန်နိုင်လွန်ပါစေလို့တောင်းခဲ့ပေမဲ့သူရင်ဆိုင်ကကျွန်တော်တို့ကိုချစ်လို့ပတ်ပြီးတော့ရစကားကိုဝန်ခံခဲ့အထောင်ရင်နားမထောင်ရင်လည်းနားထောင်ခဲ့တာမဟုတ်ဘူးစိတ်အားကြီးစွာနဲ့နားထောင်ဝန်ခံခဲ့ဟာလေလုယာအဲ့ဒါသူရဲ့မြင့်တာအဲ့ဒီခရစ်တော်ရဲ့စိတ်အားကြီးခြင်းကကျွန်တော်တို့အแทမှာကုဆက်ပြီးဒီကလာအယားရပါဖျားဖို့တို့ချေရှာဘူးအတွင်းနှလုံးသားတွေကတောင်းလောက်ပြီးမှအဲ့ဒီစိတ်အားကြီးခြင်းနဲ့ရှိပလန်နဲ့ဖြစ်ပါစေလောကမှာတော့ထုံးဖြစ်ခြင်းတည်းရာကြောလူခြင်းတည်းရာကြောတောင်းတတဲ့နေရာတွေကိုကြောစိတ်အားထက်သန်လာတဲ့အခါမှာမရရအောင်ကြောလှမ်းကြတာပဲမဖြစ်ဖြစ်အောင်ကျွန်တော်လွတ်ဆောင်ခဲ့ကြတာပဲကိုရိုနဲ့ပတ်သက်ရင်စိတ်အားကြီးခြင်းရှိဖို့ကြာစီကြောင်းကြည့်ပေးပါစေအဲ့ဒီစိတ်အားကြီးခြင်းကိုမန္တကအရန်ကြောင့်ချင်တယ်စေအားကြီးခြင်းနဲ့ဘုရားဘုရားတော်လမ်းနေတော်သူများကိုဖယားခင်ကဆက်လက်ပို့ဆောင်မှာဖြစ်တယ်။တန်ရှင်တော်ကိုကျွန်တော်အကူပေးတဲ့ကာလစေအားကြီးအောင်ဝိညာဉ်တော်ရဲ့ထိမ့်သိမ့်မှုအပေါ်စေအားကြီးအောင်အထင်ကုတ်မဲ့တဲ့စေအားကြီးခြင်းမျိုးမဟုတ်ပါဘူး။ဓမ္မရာဆိုတတိယဆောင်ကမှာတစ်ချက်တော့ကြီးအောင်။အဲ့မှာတော့အေလိယအကြောင်းကျွန်တော်တွေ့ရတယ်။ဓမ္မရာဆိုတတိယဆောင်အခန်းကြီး19အငယ်တစ်ဆယ်အေလိယကလည်းကျွန်တော်ဒီကောင်းကင်ဘုရင်ရှင်ဘုရားသခင်ထာဝရဘုရားမနဲ့အလုံးစအားကြီးပါဘူးအကြောင်းကဣသရေလအမျိုးသားတို့ဒီကိုရိုင်းပရိညင်တရားကိုစွန့်ပြီးလို့ကိုရိုင်းပြည်ပလင်များကိုဖြူဖြဲ့ပြီးကိုရိုင်းပရိုဖက်များကိုဓာတ်နဲ့တတ်ကြပါဘူးအကျွန်တော်ရဲ့ခြံရင်းတွေအကျွန်တော်အသက်ကိုပဲတတ်ခြင်းကရှာကြပါဘူးရှောင်းအေးစနာကြီးဘာသာမကြောက်ဘူးလွန်ဆွေးတယ်သူကခါလဲစေတော့ကောင်းကင်ကမိကြတော့ဒီရစ်ကောင်လူလက်ကလာတဲ့မိဖို့ကောင်းကင်ကလာတဲ့မိနဲ့လောင်ရတယ်အဲ့တော့ဘာသာနဲ့ဆိုင်တဲ့သူကိုချိန်ပေးတယ်သူလည်းကိုယ့်ကိုယ်သွေးထွက်အောင်အမျိုးမျိုးလို့ပေါ်ဖြစ်ပြီးတော့မှဒလီကုံကလူဖြစ်သွားတယ်ဘာမှထူးမလာအေးရကပြတ်ဆရာရက်ထက်တယ်မမမမယက်တူချင်တာဘုရားသခင်ကတော့ဘာမှစူတောင်းနေတာကောင်းကင်ကမိချပြီးတော့မှရှစ်ကောင်းတော့သွားတယ်ကေလုံချောင်းတော့နော်အဲ့မှာပေါ့ပြီးတော့မှဘုရားကိုစัจจေပဲပြည့်လို့အလုံးသူရှင်းတော့စစ်အားကြီးနောက်ပိုင်းစစ်အားကြီးတဲ့နေရာမျိုးရှိပါတယ်ကျွန်တော်တို့သိချင်ပါလို့ဆိုတဲ့နေရာလေးရှိတယ်ကျွန်တော်အဲ့ဒါကိုယူသိတော့လို့ပါဆိုပြီးတော့မှသူ့နောက်မှာလိုက်လာတဲ့အခါမှာသူအရင်ဆုံးရင်အရင်ထိလိုက်သူတယောက်ချင်းဒါပေမဲ့ဘုရားသခင်ကဘယ်နှယောက်ခြံထားလိမ့်မယ်သူလည်းအတူအရင်ခုနကခြံထားပြီဟာလေလုယာသူကြောတယောက်ပြန်ခြံတော့တယ်ဘောနော်ဒါအငယ်ဆက်ရှင်မှာဘောနော်ဒီပါလာရှိတာဒူးမထောက်လမ်းကြီးကိုမတက်တဲ့ဣတိလာမျိုးခုနှစ်ထောင်ဘုရားကတော့တက်တောက်ထဲလို့ထင်တာခုနှစ်ထောင်ဘုရားခြံထားပြီးဒီမှာတော့ကျွန်တော်ကဘာရအောင်ဆိုအိဒီယာရဲ့စစ်အားချက်တယ်ဘုသူ့ဘက်မှာလည်းဖယားကိုခေဘက်စစ်အားချက်ဘုရားကိုယုံကြည်အဲ့ဒီပုံမှာလို့ဆိုတော့ Facebook ပေါ်မှာတော့ရန်လူတွေတင်လာတယ်ပါတီရဲ့ကောင်းဆောင်ပေးရအောင်เนาะကိုတို့တော့လည်းကျွန်တော်ပြောသေးတယ်ပေါ့เนาะဆရာတို့တော့ကျွန်တော်ဆရာဦးရချစ်ဆရာတို့ကလည်းဆရာမြင့်တွေလေးအောင်အဲဒီကနေအတိအမှန်
uji ke jalan. Ini masih kong lah yang terdekat je. Tengah tu. Asyik aji. Ya kau di dalam dia. Ayam je tu tesh. Mereka nak tini ni adu baju. Kau cuak ke? Aku kau lah ni. Saya pun cakap apa tu. Kau tini ni tini adu baju. Kau cara ni aku siap yang cerdak. Namun so everyone pusing. Yang mana yang masuk? The end. The same. Bisa dibuat juga. Tapi kan yang kau siapa? Yang langsung tahu juga. Ini cuma yang sedaya kita. Kayaan nainan yang pasuk. Maki wang kasi kami di bawah. Haleluya. Kali jauh kuku pun lalu sahaja. Jangan ada kami alicia untuk lari. Kali thousand untuk lari. Iwan ini siapa sahaja. Tapi siapa pun yang ada di bawah apa? Kau cuma mienya. Tetet langsung. Tetet kau beri kami ini. Tetapi mana kita sama? Yuba mana? Yang apa bukti masih? Tetet kau beri kami sama yang. Wanjang siapa kayaan tu? Kau sahaja ini. Wajar. Tak kira kayaan yang bukti terjawab. Mama tetap yang macam sekarang cuci dengan wang. Selainnya, tetap sedia jangan lalu. Sedia awal lalu. Kayaan tu sekali dah, sekali dah, atau nak kali dah, dah sahaja. Yeah, la la la.
ဖျားပြစ်စင်
Philip. Di mana emang doh pinya meyakin si ang cijin dan si borong dan roja. Dan yang mencuruh lojin jangan di ayah tuwe. Payangnya sayo ayah tuwe. Payangnya kebanyan si ang cijin si kukya si kau cijin bebas. Payangnya yang lo ketim wakshin si. Eri yang lo si ang tetan lo lo sekapa. Anak payangnya lo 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 Sedna sik
kemarin aku bagus tu yang disuruh kamu. Sedena seta cici. Kemarin aku kian kian lebih lembat dari turun koma sedena sesi. Sedena seta cici. Tadi kan dia cah. Sida bersida. Pecah naya, bapak pecah naya. Kau ni mah bersih. Kau ni mah apa ni? Tu ye acuh tu ye. Sedena seta cici. ไอ้สิอาจีเจ้าของมันเลยพยายามจีมาสอดเต็มหัวชีวิตเราไม่ต้องยึดเงินพยายามจะพยายามมาเป็นชีวิตเราจะรู้กับว่าเด็กนั้นในชีวิตมีบ้างไหมในชีวิตที่มาจากที่ไหนมาดูสิแต่ที่เรามองมองดูมันมองดูจิตใจที่มีอยู่ช่วยมวยส่วนเลยที่สามมองแต่แม่เลี้ยงดูเลี้ยงดูจิตสุขจิตสุขจิตมวยสุข อันนี้เสียอาจีจีบอกว่าพยายามพิจารณาพิจารณาเราจีบมาสิทุกเรื่องทุกเรื่องเราไม่อยากสอนชี้ยันนี่จะสร้างความมั่งมีสิทธิ์คลีดิแต่เมื่อตัวเสียอาจีมีคลีดิพอทำแล้วมีทางมาไม่ได้เลยเราสอนดูทางมีสิทธิ์เดาได้ไหมอันนี้ใช่ไหมวันนี้กูเลยตัวอาคาเลยเช่าหลังปีหรือมา ต้องเล่นฉากไปเกมนี่ต้องดิขันยาดิจอมพักฟุ้งมาเนาะเสกอาจีเจเน่ไม่มีคนพยายามดิการสุจิสุไม่มีเอ็งเอ็งจวบเสกจำจ่าเน่เสกไม่เจเน่กูรออาเพียพยายามตะเข็นไม่ได้เสกอาจีเจฮาร์เจสันยันดีในมันสิอาเมนเฮียเสกนาเสกตุลบาอจูจวบตุเจเน่ดิอาบมาเอริเสกอาจีเจโน่เสกจะจ่าจีนาลาบแต่ใครเด็ก เราจะมาดูชีวิตเช่นเราคุ้มเป็นยานิชิจิจิเลยแต่เป็นเสกอาจีเอสุเนะครับเรามาเสกจะจับมาบอกฮาเลลูยาบัลลูมูเนะครับบัลลูแค่แค่บุญนามสิเอริอะโบมาโจ๊กแค่ก้อนพยายามที่ข้ออาบีเนะนับสมเชิดอาบีเชนเนะมาเรนโบเสกอาจีเจฟิลิปปินส์มาจูจิอา ฟิลิปปินส์ขันยิ่งเจ้าเอเยชั่วเดี๋ยวมาตัวมันก็จะเชื่อว่าดูกันชอบดูว่าเอเยสิกาจีตัวตั้งเงี้ยจีนี่เรื่องดีเรื่องมาดูกันมันเป็นสิกาจีเลยใช่ไหมฟิลิปปินส์เจ้าไปเงี้ยชั่วสิกาจีจีนี่ดูงานนี้อันเดียวเนี่ยเสียดูเป็นสิกาจีเลย เสกอาญาจีเลยพอเราเสกอาญาจีเนี่ยส่วนตัวบาลูกันเลยอันนี้เราเนี่ยเสกลูริกุพันเนี่ยไม่มาอยากจะทะเลพันเนี่ยบาลูกันเท่าไหร่มาเถอะแต่ที่บาลูกันมาเราสู้ตัดชิ้นมาทำอะไรเนี่ยมาเป็นมาเราสู้วัดช่วยแต่ที่มาตีเนี่ยเกณฑ์จุดตัดเด็กเขาตัวเจ้าเนี่ยตัวใหญ่ชีเนี่ยมาลูริกาตัวใหญ่โอ้โหบาลูกันเนี่ยปมทำมาเกณฑ์ก็บอกมาสิอะไรก็จะตัวเสกอาญา ภาวะเดียร์มาสิอาจีเอเรียนตามนั้นยุบสูบจิตใจสิ่งนั้นแต่เขียนพยานในสิ่งอันจีเบเน่บาดายมาว่าสิ่งอันจีเน่ออกมาจิตใจวันจรวดตะเขียนพยานในสิ่งอันจีเบียร์ที่เราเชื่ออเมนบาดายสุดท้องของดิเซลารีเดียร์มาสิ่งอันจีกินยามาช่วยกูกินออกมา อันนี้ยามาสวนน้ำเลยจีบีออกมาอะไรนะยิ้มสู้สิอาจีเจนส์งับบาดามงับบาดามันบอกช้าจะเชื่อเยสุเอียดีนี้ยามาชอบอัตเตโนเนสเซสอาเมนันจีเดือดพิชทีนี้จุดนี้เอาสิ่งใดที่จะมาสิอาจีเจนส์พยายามที่จะเป็นแบบที่ผมพยายามจะทำจีบีมาส แต่ยังนั่งมาพัสดุอาชีพเลยก็ลุงยูยี่มาพัสดุอาชีพนั่นหมายความว่าลุงสุริยามาพัสดุอาชีพแต่เขียนพยานในสิ่งอาชีพเป็นอาชีพเนี่ยต้องมีการจีบเนี่ยอเมนแต่เขียนพยานในสิ่งอาชีพเป็นเนี่ยก็สิ่งอันดูสั่งก็มาสิ่งอาชีพก็เลยก็คุยเนี่ยก็เอาจับเท่าจับมาไม่ดีเนี่ยแต่ถ้าพิจารณา ว่ากูสองชั่วโมงวันนี้กูพิจารณาไม่ติดจิตวันนี้เว็บมาสิอาจีนะมาเยนเนี่ยอายุมา
setaji. Takkan itu malu mana nak? Mesti terdoli kiri lobi dia kama. Nauda, nauda sekarang. Raja mulu, kalizihan. Belak pen langsung kosim je. Belak pen injil bawari kau ni si. Perik makau ni kasu, duma mamau ya, duma deh, mesir, no, si aji jengah yang ni mana kau, no, tapi ni perik makau ni deh, anu tuang, tak kepeya ya, ting ting, awak tuang kasih kau cipi mas, peya anu lo peya macam si lo mahu ni deh, tak ada cincin zoka wadat, no, ini zoka kat dia mas, ada cincin when you know you're the one and the one you're not.
kolega di pamannya juga tapi aku berjis lamen dapat jama berobat ada esok tadi ayat lain tali saat esok sih mana kami jumpa cinta dan siapa yang loya lebih aku osmo bukan ibu ama ini siang cici usaha di masih yang baru lepasin lalu lema kami yang sih sih dia kan yang sudah bawa lama lagi sekarang sahaja berusaha kau cinta Anda sekarang yang sudah berhormat. Amin. Kalau semuanya tidak terjadi, tidak masih boleh.